မင်္ဂလာပါရှင်။တန်လင်းတိုင်းမြတ်စက်တင်ဘာလ30ရက်နေ့ည7:00နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမမြရယမုံပါ။ဒီနေ့ညပိုင်းထုတ်လွှင့်မှုမှာတင်ဆက်ပေးမယ့်သတင်းတွေကတော့ခေါ်ဆောင်နယ်မြေရဲစခန်းမှာအပါအဝင်ရဲတပ်ဖွဲ့ဝင်3ဦးပြစ်ဒဏ်ခံရတဲ့သတင်း။တနင်္သာရီဘန်လောတိုက်ပွဲမှာရဲတပ်ဖွဲ့ဝင်5ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ဆိုတဲ့သတင်းတွေနဲ့အတူဒေါ်လာနဲ့ဘတ်စီစက်တိုက်ကျဆင်းလာပေမဲ့ကုန်စည်နှုန်းတွေပြန်မကျသေးတဲ့သတင်း။ကုမ္ပဏီတွေရဲ့အချက်အလက်တွေကိုတိပိုင်ခွင့်ပိတ်ပင်တာဟာစစ်ကောင်စီကခရိုနီလက်သက်တွေကိုကာကွယ်မှုဖြစ်ဆိုတဲ့သတင်းတွေပြင်နိုင်ငံတကာသတင်းတွေမှာတော့ထိုင်းဝန်ကြီးချုပ်ပရာယိုရဲ့အနာဂတ်ကိုစက်တင်ဘာလ30ရက်နေ့မှာဆုံးဖြတ်မဲ့သတင်း။အင်ဒိုနီးရှားနိုင်ငံမှာပထမဆုံးပြည်တွင်းထုတ်ကိုဗစ်ကာကွယ်ဆေးကိုအသုံးပြုဖို့အတည်ပြုဆိုတဲ့သတင်းတွေနဲ့တူအနာသိန်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်အလက်တွေနဲ့မိုးလေဝသတွေကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါ။မွန်ပြည်နယ်ရေးမြို့ကဗျာကြီးကျွော်အနီးမှာစက်တင်ဘာလ30ရက်နေ့မနက်7:00ခွဲအချိန်လောက်ကခေါ်ဆောင်နယ်မြေရဲစခန်းမှာအပါအဝင်ရဲတပ်ဖွဲ့ဝင်3ဦးကိုပြစ်ခတ်ရှင်းလင်းလိုက်တယ်လို့ရေးဘလူးအဖွဲ့တွေကတန်လင်းတိုင်းမှာပြောပါတယ်။ခေါ်ဆောင်မျိုးခေါ်ဆောင်နယ်မြေရဲစခန်းကနေရှေးမျိုးကိုလာစားလက်ထုတ်တဲ့အင်စီကားနဲ့တက်လာတဲ့ခေါ်ဆောင်နယ်မြေရဲစခန်းမှာအပါအဝင်ရဲတပ်ဖွဲ့3ဦးအဖွဲ့ကိုရှေးဘလူးအဖွဲ့ကပြစ်ခတ်ရှင်းလင်းခဲ့တာဖြစ်ပါတယ်။ပြစ်ခတ်ရှင်းလင်းခံရတာကြောင့်ခေါ်ဆောင်နယ်မြေရဲစခန်းမှာရဲတပ်ချက်ကြီးတဦးရဲတပ်သားတဦးစုစုပေါင်းရဲတပ်ဖွဲ့ဝင်3ဦးဟာအခင်းဖြစ်နေရမှာပဲပွဲချင်းပြီးတည်ဆုံခဲ့တာပါ။ရှေးဘလူးအဖွဲ့တာဝန်ရှိသူတဦးကတော့ခေါ်ဆောင်နယ်မြေရဲစခန်းမှာအဖွဲ့လာစာထုတ်ဖို့ရေးမျိုးဘက်ကိုတက်ရောက်ဖို့ရှိကြောင်းတရင်အရာကြိုတင်ဆောင်ဆိုင်ပြီးတိုက်ခိုက်ခဲ့တာဖြစ်တယ်လို့ပြောပါရယ်။ခေါ်ဆောင်နယ်မြေရဲစခန်းမှာအဖွဲ့ကိုပြစ်ခတ်ရှင်းလင်းပြီးနောက်သူတို့စီကနေတနက်3လက်ကြီပေါင်5ခုလက်ထိတ်တစ်ခုဖုန်းတစ်လုံးကြီးစံအတောင့်80အပြင်ရုံးစာရွက်စာတမ်းတချို့ကိုလည်းတင်ဆက်ရမိခဲ့တယ်လို့ဆိုပါရယ်။ဒေသခံတွေအဆိုအရပြစ်ခတ်ရှင်းလင်းခံလိုက်ရတဲ့စခန်းမှာခေါ်ဆောင်နယ်မြေရဲစခန်းကိုပြောင်းရွှေ့လာတာမကြသေးသလိုတပုံတွေကိုမကြောက်လို့နေပြောင်းလာတာလို့ကြေကျော်ထားသူဖြစ်ပါရယ်။ရှင်းမြုံနယ်မှာတော့ရေဘလူးအဖွဲ့ဟာစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီလက်အောက်ခံဌာနဆိုင်ရာဝန်ထမ်းတွေအပြင်စစ်ကောင်စီတရင်ပေးဒလန်တွေကိုမကြာခဏဆိုသလိုပြစ်ခတ်ရှင်းလင်းနေတာဖြစ်ပါတယ်။တနင်္သာရီတိုင်းဒေသကြီးတနင်္သာရီမြို့နယ်စင်ချေဖုံကျေးရွာအောက်စုဘန်လောကျေးရွာအနီးမှာဖြစ်ပွားခဲ့တဲ့နှစ်ရက်အတွင်းတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်5ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကတန်လင်းတိုင်းမှာပြောပါတယ်။ဘန်လုံးကျွော်အနီကိုစစ်ကောင်စီတပ်ကတပ်ရင်းတရားကျော်နဲ့စစ်ကြောင်းထိုးလာတဲ့အတွက်ဒေသကာကွယ်ရေးတပ်ဖွဲ့တွေဖြစ်တဲ့ BKI တပ်ရင်းနဲ့ဗမ်လိုက်ပြောက်ကြားအဖွဲ့အပါအဝင် SWDF ပူးပေါင်းအဖွဲ့တွေကြောင့်နှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့တာပါ။ပြီးခဲ့တဲ့စက်တင်ဘာ28ရက်နေ့ကနေ29ရက်နေ့ထိနှစ်ရက်ကြာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းမှာအထင်နာခဲ့တဲ့စစ်ကောင်စီတပ်ဟာဘန်လောကျွော်ထဲကိုလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်တိုက်ခိုက်တာတွေလှုံ့ဆော်ခဲ့တယ်လို့ဗမ်မလိုက်ပြောက်ကြားအဖွဲ့တာဝန်ရှိသူတို့ကဆိုပါတယ်။အဲ့ဒီနှစ်ဖက်တိုက်ပွဲကြောင့်ဘန်လောဘော်ဒီကန်ကျွော်နဲ့အနီးနားကျွော်900ကဒေသခံ400ကျော်ဟာနှိဆက်ရဆွေမျိုးနေအိမ်တွေနဲ့ဘေးလွတ်ရာနေရာတွေကိုထွက်ပြေးတင်းချောင်းနေရတာပါ။ဒါအပြင်ပြီးခဲ့တဲ့စက်တင်ဘာ29ရက်နေ့ကလည်းတနင်္သာရီတိုင်းဒေသကြီးလောင်းလုံးမြို့နယ်ကြောင်မတ်ကျွော်မှာစစ်ကြီးလက်ကောက်တဲ့စစ်ကောင်စီနဲ့ပြူစောထီအဖွဲ့ဝင်တွေခြုံခိုတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီဘက်က2ဦးသေဆုံးပြီး2ဦးဒဏ်ရာရရှိခဲ့ပါတယ်။တနင်္သာရီတိုင်းဒေသကြီးထဲမှာတော့အခုနောက်ပိုင်းကာလအတွင်းစစ်ကောင်စီတပ်ရဲ့စစ်ရေးလှုပ်ရှားမှုတွေကြောင့်ဒေသပြည်သူကာကွယ်ရေးတပ်ဖွဲ့တို့ကြောင့်ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါ။ထပ်မံမီစစ်ကောင်စီကအာဏာသိမ်းထားတဲ့ရပောင်း606ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့ဆင်းကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်အားမှအာဏာသိမ်းမှုဖြစ်ခဲ့တဲ့606ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ2326ဦးထိရှိလာပြီးဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူလည်း15686ဦးရှိလာပြီးဖြစ်ပြီးပြန်လည်လွတ်မြောက်လာခဲ့သူ3122ဦးရှိပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေတွင်စစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံခဲ့ရသူ14ဦးရှိကဖမ်းဆီးခံထားရသူ400ကျော်ကနေ200ကျော်ပြန်လည်လွတ်မြောက်လာပါတယ်။ဒီစစ်စင်ကိုတော့နိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရဲ့အသင်းထံမှအရာယူဖော်ပြတာဖြစ်ပါတယ်။
ဒေါ်လာနဲ့ပတ်ငွေစင်းနှုန်းတွေဟာစက်တင်ဘာလနောက်ဆုံးအပတ်ကစပြီးတဖြည်းဖြည်းပြန်လဲကျဆင်းနေပြီပဲအခြေခံစားတောက်ကအပါအဝင်ကွန်ပျက်စီစင်းနှုန်းတွေဟာထင်းသလောက်ကျဆင်းလာတာမရှိသေးဘူးလို့အင်ရှင်မာတွေကတင်ပြနိုင်မှာပြောပါတယ်ဒီသတင်းကိုကိုတီဟာကတင်ဆက်ပေးထားပါတယ် ဒေါ်လာနဲ့ပတ်ငွေဈေးနှုန်းတွေဟာစစ်တပ်အာဏာသိမ်းနောက်တဖြည်းဖြည်းပြန်လဲမြင့်တက်လာရတာနဲ့အော်ဂိုလာနောက်ဆုံးပတ်မှာတော့ဒေါ်လာဈေးနှုန်းဟာတဒေါ်လာကိုကျပ်4,500ယန်အထိပြန်လဲကျဆင်းခဲ့တယ်လို့ထိုင်းဘတ်ဈေးနှုန်းကလည်းတစ်ဘက်ကိုကျပ်80ယန်အထိပြန်လဲကျဆင်းလာတာဖြစ်ပါတယ်။အခုလို့ အခြေခံစားတောက်ကုန်ဈေးနှုန်းမကျသေးပဲအရင်တက်ခဲ့တဲ့ဈေးနှုန်းအတိုင်းရှိနေတာကြောင့်အခြေခံစားတောက်ကုန်တွေကလည်းအရင်လူရန်စားပြည်သူတွေထိခိုက်နစ်နာမှုတွေဖြစ်ပေါ်နိုင်တယ်လို့အင်ရှင်မတူကပြောပါတယ်။ခုကတော့ဒီဈေးတို့ဒေါ်လာဈေးတို့တခြားဈေးအကုန်လုံးကအညီနွားတဲ့စားလို့ရှိရင်တော်တော်လေးကျသွားတယ်ပေါ့နော်။ဒါပေမဲ့အခုကအမားတို့အငြင်းနဲ့စားတောက်နေရတဲ့စားပန်းကုန်တွေပေါ့နော်။အဲ့ဒါတွ
CEO ဟိုပါလေ CEO အဲ့လိုကြီးတွေဘယ်သူဆိုဘူးတော့တက်သွားတယ်ဒီလိုပါလာလေအရင်ပြောပါလာမကြသေးဘူးပေါ့နော်အဲသူကကြားမယ်ဆိုလို့ရှိရင်သူကအချိန်ကိုဘယ်တော့မှယူမလဲတော့မသိဘူးဒါပေမဲ့ဒီ channel မှာတော့တကယ်အမြင်နှိစီစားသုံးနေရတယ်အတက်မယ်လူတွေဆိုအချိန်ကိုလမ်းစားနေရတော့ထိတာပေါ့လေနော်ဒါအပြင်ဒေါ်လာနဲ့ပတ်ငွေဈေးနှုန်းတွေကျဆင်းနေပြီမဲ့ဈေးတွေအပါအဝင်ကုန်တိုက်တွေမှာလည်းအခြေခံစားသောက်ကုန်ပစ္စည်းတွေကိုအရင်တက်ခဲ့တဲ့ဈေးနှုန်းအတိုင်းရောင်းချတာတွေရှိနေတယ်လို့အင်ရှင်မတွေကဆိုကြပါတယ်။ဒေါ်လာနဲ့ပတ်ငွေဈေးနှုန်းတွေဆက်တိုက်ကျဆင်းနေပြီမဲ့အခြေခံစားသောက်ကုန်ဈေးနှုန်းတွေကျဆင်းခြင်းမရှိတာဟာအရင်တက်ဈေးနဲ့ဝယ်ယူထားရတာဖြစ်တာကြောင့်ဖြစ်တယ်လို့လမ်းခီးကျန်ကြပြီးပစ္စည်းလိုသလောက်မရှိတာကြောင့်ဖြစ်တယ်လို့ကုန်တယ်တူကပြောပါတယ်။ငွေဈေးကကိုကြမှာအခုမှဒီနေ့မှလည်းပြောင်းလဲရတယ်။ဒီနေ့နေ့တွေကဟိုဖြစ်တယ်သိကြပါဘူးအခုနည်းနည်းလိုက်ကြလက်ကြီးတော့ပြည်ပြည်ကနည်းနည်းသွားလိုက်လိုက်မူလေးဖြစ်တာတော့ကျွန်တော်တို့ကတော့ဟိုတော်လန်းရှင်နေရတဲ့ကြောင်ဒါကြောက်ပါဘူးပြည်ပြည်ကရောက်ပြီးအရင်ကနေ့တစ်ခေါက်သုံးရက်တစ်ခေါက်မို့လို့ဟို၄၅၆ရက်ကြာမှတစ်ခေါက်ရောက်တယ်ဘာလို့ပြည်ပြည်ကလို့တော့မရှိဘူးလေနောက်ဟိုဘက်ကငွေစည်းရမ်းမာတော့လက်ကြီးဝယ်ရတဲ့လူတွေကလည်းအရင်ငွေစည်းအမှားတွေနဲ့ရတာတော့ဒီချိန်မှာဈေးထုတ်ပြီးရောင်းရင်အချိန်မပြေဘူးလေမပြေတော့နည်းနည်းပြင်တာတော့ပြည်ပြည်မရှိလို့ပါကားသွားလိုက်လာရင်တော့ပြည်ပြည်ထိန်းသိမ်းတာပုံစံမျိုးပါအခြေခံစားသောက်ကုန်ဈေးနှုန်းတွေကျဆင်းခြင်းမရှိတာကြောင့်ပြည်သူတွေအနေနဲ့မဖြစ်မနေလိုအပ်တဲ့အခြေခံစားသောက်ကုန်တွေကိုသာဝယ်ယူနိုင်တော့သလိုတနည်းလို့တနည်းစားအခြေခံလူတန်းစားတွေအနေနဲ့ထမင်းတနက်ရှော့စားရတော့မယ့်အခြေအနေနဲ့ရင်ဆိုင်နေရတာပါမွန်ပြည်နယ်မှာတော့အခြေခံစားသောက်ကုန်ဖြစ်တဲ့စားသုံးစီခောက်ဆွဲချောက်ပါဝင်စားသောက်ကုန်အမျိုးမျိုးကိုထိုင်းနိုင်ငံကနေအဓိကတင်သွင်းနေတာဖြစ်ပြီးမိဖို့ကြောင့်သောကုန်ပစ္စည်းတွေဖြစ်တဲ့ကြက်သွန်းအာလူပါဝင်ငွေဥသီးတို့ကအထက်အညာဒေသတွေကနေအဓိကတင်သွင်းရောက်ချနေတာဖြစ်ပါတယ်မြန်မာနိုင်ငံကပြည်တွင်းပြည်ပကုမ္ပဏီတွေနဲ့သက်ဆိုင်တဲ့အချက်အလက်တွေကိုအခကျင်းငွေပေးသွင်းပြီးဝင်ရောက်ကြည့်ရှုခွင့်ပိတ်ပင်တာဟာစစ်ကောင်စီကခရိုနီလက်သစ်တွေကိုကာကွယ်ပေးတာဖြစ်တယ်လို့စီးပွားရေးလုပ်ငန်းရှင်တွေကဝေဖန်လိုက်ပါတယ်။ဒီကြောင့်ကိုဗီကီကတင်ဆက်ပေးထားပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့စက်တင်ဘာလ26ရက်နေ့ကလည်းမြန်မာနိုင်ငံရှိကုမ္ပဏီလုပ်ငန်းတွေနဲ့ပတ်သက်ပြီးအသေးစိတ်မှတ်တမ်းအချက်အလက်တွေကိုအခကျင်းငွေနဲ့ဝင်ကြည့်လို့ရတဲ့ရင်းနှီးမြှုပ်နှံမှုနဲ့ကုမ္ပဏီများညွှန်ကြားမှုဦးစီးဌာနဒိုက်ကာရဲ့အင်တာနက်စာမျက်နှာကိုပိတ်ပင်လိုက်တာပါ။အရင်ကကုမ္ပဏီမှတ်တမ်းတစ်ဆောင်ကိုဒိုက်ကာတို့ငွေကြက်တစ်တောင်းပေးပြီးအင်တာနက်ကနေဝယ်ယူပါကကုမ္ပဏီရှယ်ယာရှင်တွေရှယ်ယာရှင်တွေရဲ့ရှယ်ယာပိုင်ဆိုင်မှုပမာဏတွေနဲ့ကုမ္ပဏီရဲ့အဓိကပုံကိုယ်ရဲ့မွေးသက်ကရစ်နိုင်ငံသားအမှတ်ပုံတင်နိုင်ငံခြားသားဖြစ်ပါကနိုင်ငံကူးစာအုပ်အမှတ်အပြည့်စုံတို့ကိုသိရှိနိုင်ပါတယ်။ဒါအပြင်ငွေကြက်2000ပေးသွင်းပါကကုမ္ပဏီတစ်ခုရဲ့သမိုင်းကြောင်းမှတ်တမ်းကိုပါသိရှိခွင့်ရရှိခဲ့တာဖြစ်ပါတယ်။စီးပွားရေးလုပ်ငန်းရှင်တို့ကတော့အခုလိုကုမ္ပဏီတွေရဲ့အချက်အလက်သိရှိခွင့်ကိုပိတ်ပင်တာဟာခရိုနီလက်သစ်တွေရဲ့ရင်းနှီးမှုတွေကိုအများပြည်သူမသိရှိအောင်နဲ့အချက်အလက်ပြန့်နှံ့မှုကိုထိန်းချုပ်လိုက်တာဖြစ်တယ်လို့ပြောပါတယ်။ကျွန်တော်ပြောချင်တဲ့ဟာကခုနီလက်သစ်တွေများပေါ်နေပြီလားပေါ့ဒါကျွန်တော်တော်တော်စဉ်းစားမိတယ်အခုကနီးစပ်အသံကိုမကြည့်တိုင်းဒီကုမ္ပဏီကဘယ်လိုပုံစံနဲ့ level နဲ့သီးသွားမှာအဲ့ဒါကိုမသိစေချင်လို့ပဲအဲ့ဒီချက်လက်ထုတ်ပြန်မှုတွေကိုကျွန်တော်ပြောတာကဟိုထုတ်ပြန်မှုပိတ်သိမ်းလိုက်တာလို့ပဲထင်တယ်အချက်လက်တွေကိုတီးသွားမယ်ဆိုရင်ဗျဝင်ငွေဘလော့ဘာဘလော့ဘယ်လိုလုပ်နေလဲဘာတွေဆိုတဲ့အချက်လက်ပြန့်နှံ့မှုကတအားများသွားမှာလေအဲ့လိုအချက်လက်ပြန့်နှံ့မှုကိုကျွန်တော်ထိန်းချုပ်လိုက်တော့ထင်တယ်
ဒီလိုအချက်လက်တွေကိုပိတ်ပင်တာနဲ့ပတ်သက်ပြီးခရိုနီလက်သက်တွေထပ်မံပေါ်ပေါက်လာတာကိုစစ်ကောင်စီအနေနဲ့ကာကွယ်ပေးချင်လို့ဖြစ်နိုင်ပြီးအမှောင်ခက်ကိုအလုံးစုံပြန်သွားနေတာလို့သတင်းစာဆရာတို့ကမှတ်ချက်ပြုပါတယ်။အာဏာသိမ်းပြီးနောက်ပိုင်းလူခွင့်ရေးချိုးဖောက်မှုတွေနဲ့စစ်ရာဇဝဲမှုတွေကျူးလွန်နေတဲ့စစ်ဗိုလ်ချုပ်တွေနဲ့သူတို့နဲ့ပတ်သက်ဆက်နွယ်သူတွေရဲ့ကုမ္ပဏီရဲ့အကြောင်းတွေကိုလူမှုကွန်ရက်နဲ့မီဒီယာတွေမှာဖော်ပြမှုများလာပြီးပြည်သူလူထုကသပိတ်မောက်ဆန့်ကျင်မှုတွေလှုံ့ဆော်လာကြလို့စစ်ကောင်စီကအခုလိုပိတ်ပင်လိုက်တာလို့လည်းပြောဆိုသုံးသပ်နေကြတာတွေလည်းရှိပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးဒိုင်ကာကတာဝန်ရှိသူကိုတာလွင်တိုင်းကဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။လက်ရှိမြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ဥက္ကဋ္ဌဟာလည်းမိသားစုပိုင်းကုမ္ပဏီတွေဒူထောင်ကဌာနဆိုင်ရာတင်နာအများအပြားလုပ်ပိုင်ခွင့်ရနေတဲ့စစ်ကောင်စီကဒုတိယဗိုလ်ချုပ်အဆင့်ရှိသူဗိုလ်ချုပ်မိုးမြင့်ထွန်းဖြစ်ပါတယ်။စစ်ကောင်စီဟာမကြသေးခင်ကမြမစီဝါရေးကဏ္ဍတာဝန်ယူမှုရှိရအထောက်အကူပြုဌာနမြမစင်တာဖော်ရက်စပွန်ဆီဘယ်ဘစ်စနက် MCRB ကိုဦးဆောင်တည်ထောင်ကမြမစီဝါရေးပွင့်လင်းမြင်သာတိုးတက်စေဖို့ဆောင်ရွက်ပေးနေတဲ့ဗြိတိန်သံမတ်ကြီးဟောင်းဗီကီဘိုးမန်နဲ့ခင်မွန်ဖြစ်သူပကြီးထိန်လင်းကိုမစီလျော်တဲ့အကြောင်းပြချက်တွေနဲ့ဖမ်းဆီးထားခဲ့ပါတယ်။ဒါ့အပြင်မြန်မာနိုင်ငံကနာမည်ကြီးစီးပွားရေးလုပ်ငန်းရှင်ခရိုနီအများအပြားကိုလည်းစစ်ကောင်စီကအခုနှစ်အတွင်းဖမ်းဆီးထိန်သိမ်းခဲ့တာကြောင့်ခက်ပြက်တထေးတွေပေါ်လာပြီးစစ်ကောင်စီနဲ့ချိတ်ဆက်ပြီးစီးပွားရေးလုပ်နေတယ်ဆိုတဲ့အချက်လက်တွေကိုနိုင်ငံတကာကိုဖုံးကွယ်ထားလိုတာကြောင့်လို့လည်းသုံးသပ်နေကြပါတယ်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ထိုင်းနိုင်ငံဝန်ကြီးချုပ်ပရာယောချာဝန်ချာရဲ့ရာထူးတာဝန်အတွက်သတ်မှတ်ထားတဲ့ရှင်းနစ်သက်တမ်းကိုကျော်လွန်ဖို့ရှိမရှိဆုံးဖြတ်တဲ့အမှုနဲ့ပတ်သက်ပြီးထိုင်းအခြေခံဥပဒေတရားရုံးကစက်တင်ဘာလ30ရက်နေ့မှာစီရင်ချက်ချမှတ်မှာဖြစ်ပါတယ်။ဒီသတင်းကိုကိုအသစ်ကတင်ဆက်ပေးထားပါတယ်။ထိုင်းနိုင်ငံဝန်ကြီးချုပ်ပရာယောချန်အိုချာရဲ့ရာထူးတာဝန်အတွက်သတ်မှတ်ထားတဲ့ရှင်းနစ်သက်တမ်းကိုကျော်လွန်ဖို့ရှိမရှိဆုံးဖြတ်တဲ့အမှုနဲ့ပတ်သက်ပြီးထိုင်းအခြေခံဥပဒေတရားရုံးကစက်တင်ဘာလ30ရက်နေ့မှာစီရင်ချက်ချမှာဖြစ်ပါတယ်။ဝန်ကြီးချုပ်မဖြစ်ခင်2014ခုနှစ်ကအနာသိမ်းခဲ့တဲ့ပရာယောဟာပြီးခဲ့တဲ့လကစပြီးရာထူးကနှုတ်ထွက်တဲ့ဆိုတဲ့အတိုက်ခံဖြူလိုက်ပါတီကတရားရုံးကိုဆွဲတဲ့အမှုကိုလွန်ခဲ့တဲ့5ပတ်အကြာမှာဆိုင်းငံ့ထားခဲ့တာပါ။ရှင်းနစ်တာကာလအတွင်းဖြူထိုင်းအစိုးရကိုဖြုတ်ချပြီးတဲ့နောက်ပရာယောရဲ့အနာသိမ်းစစ်ခေါင်းဆောင်အဖြစ်တာဝန်ယူခြင်းကိုထည့်သွင်းစဉ်းစားမလားဆိုတာတရားရုံးကဆုံးဖြတ်သွားမှာဖြစ်ပါတယ်။2019ခုနှစ်ရွေးကောက်ပွဲချိန်ပပြီးပါလီမန်အသစ်ကညွန်ပေါင်းအစိုးရကိုဦးဆောင်ဖို့သူ့ကိုရွေးချယ်ခဲ့တဲ့အချိန်ကစပြီးရှင်းနစ်သက်တမ်းကိုရည်သွဲတင်တယ်လို့ထောက်ခံသူတချို့ကပြောဆိုနေကြပါတယ်။ရာထူးသက်တမ်းပြဿနာဟာအငြင်းစားဖို့ချုပ်ဖြစ်တဲ့သူ့ကိုဖယ်ရှားဖို့ကြိုးပမ်းမှုတွေကတခုဖြစ်ပြီးပါလီမန်မှာဆဲဆိုချိန်မှမှု၄ချိန်စစ်ပတ်ဆိုင်ရာနေအိမ်ကိုဆက်လက်အသုံးပြုမှုအကျိုးစီးပွားပဋိပက္ခသူ့ရဲ့ခေါင်းဆောင်နိုင်မှုနဲ့ဘရင်စနစ်ကိုစိန်ခေါ်တဲ့လာပေါင်းများစွာသောဆန္ဒပြမှုတွေနဲ့အတူကြိုးပမ်းနေတာတွေဖြစ်နေတယ်လို့သိရပါတယ်။ဗန်ကောက်မြို့ရဲ့စီးပွားရေးအချက်အချာကြတဲ့ခန်တရားရုံးကသူ့ရဲ့စီရင်ချက်ကိုဖတ်ကြားချိန်အစိုးရစန့်ကျင်ရေးအုပ်စုနှစ်စုကစုရုံးဖို့စီစဉ်နေတယ်လို့ရဲဝန်ထမ်း300ကိုတော့တရားရုံးတစ်ဝိုက်မှာတက်ဖြန့်ထားမှာဖြစ်တယ်လို့သိရပါတယ်။အစိုးရပြောရေးဆိုခွင့်ရှိသူကမတိကျမကြေညာမှုမှန်တဲ့ညကိုရှင်းပြမယ်လို့ပြောဆိုနေတဲ့ပြည်သူတွေကိုလေးစားလိုက်နာဖို့ပြည်သူတွေကိုထပ်တွန်းထားပါတယ်။ဝန်ကြီးချုပ်ဟာဖွဲ့စည်းပုံအခြေခံဥပဒေတရားရုံးရဲ့စီရင်ချက်ကိုလက်ခံဖို့အဆင်သင့်မှာပဲလို့သူကပြောပါသေးတယ်။ရွေးကောက်ပွဲကော်မရှင်ရဲ့အဆိုအရလာမယ့်နှစ်မေလ9ရက်နေ့ကနောက်ဆုံးထားပြီးရွေးကောက်ပွဲကျင်းပဖို့စီစဉ်ထားတယ်လို့သိရပါတယ်။တရားရုံးစီရင်ချက်ချခြင်းဟာပရာယောရဲ့အနာဂတ်ကိုဆုံးဖြတ်လိမ့်မယ်။ရွေးကောက်ပွဲအတွက်ပြင်ဆင်နေကြတဲ့နိုင်ငံရေးပါတီတွေကပရာယောအနေနဲ့နောက်တစ်ချိန်ရာထူးပြန်ရအရွေးခံနိုင်မလားဆိုတာကိုသိချင်နေကြပါတယ်လို့ Ubon Rec Chantin တက္ကသိုလ်နိုင်ငံရေးသိပ္ပံဌာနမှူးကပြောချက်ပေးခဲ့ပါတယ်။ကျွန်တော်အသက်ပါဒီသတင်းကို Channel News Asia မှာအမိညာကိုအသင်ဆက်ပေးထားတာပါ။အင်ဒိုနီးရှားနိုင်ငံမှာ COVID-19 ကာကွယ်ဆေးကိုပြည်တွင်းမှာပဲစမ်းသပ်ထုတ်လုပ်ခဲ့ပြီးအရေးပေါ်အသုံးပြုဖို့အတည်ပြုထားတယ်လို့ပြည်သူ့ကျန်းမာရေးအေဂျင်စီကစက်တင်ဘာလ30ရက်နေ့မှာပြောပါတယ်။ဒီအကြောင်းကိုချီလီကတင်ဆက်ပေးထားပါတယ်။အင်ဒိုနီးရှားနိုင်ငံမှာ COVID-19 ကာကွယ်ဆေးကိုပြည်တွင်းမှာပဲစမ်းသပ်ထုတ်လုပ်ခဲ့ပြီးအရေးပေါ်အသုံးပြုဖို့အတည်ပြုထားတယ်လို့ပြည်သူ့ကျန်းမာရေးအေဂျင်စီကစက်တင်ဘာ30ရက်နေ့မှာပြောပါတယ်။ COVID ဘေးကာလစတင်ကလေးကနိုင်ငံပိုင်ကာကွယ်ဆေးတွေကိုထုတ်လုပ်နိုင်ဖို့အရေးကြီးတယ်လို့အင်ဒိုနီးရှားနိုင်ငံကအသားပေးပြောကြားခဲ့ပြီးအခုအခါမှာတော့တရုတ်နိုင်ငံထုတ် Sinovac နောက်နိုင်ငံထုတ် Moderna နဲ့ Pfizer တို့ကိုအသုံးပြုလျက်ရှိနေတာပါ။ Indovax ကျက်လို့အမည်ပေးထားတဲ့ပြည်တွင်းထုတ်ကာကွယ်ဆေးကိုအင်ဒိုနီးရှားနိုင်ငံပိုင်ဇေဝကုမ္ပဏီဖြစ်တဲ့ BioPharma နဲ့ Texas အခြေပြုဆေးဘက်ဆိုင်ရာကောလိပ်တခုတို့ကပူးပေါင်းထုတ်လုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီ Indovax ကာကွယ်ဆေးဟာရောဂါကာကွယ်နိုင်စွမ်း62ရာခိုင်နှုန်းခန့်အာနိသင်ရှိပြီးဆေးဆန်းသတ်မှုအတွင်းမှာလည်းလူသေဆုံးမှုမရှိကြောင်းသတင်းထုတ်ပြန်ထားပါတယ်။မပြောပါလောက်တဲ့ဘေးအတွက်ဆိုကြအနေငယ်တော့ရှိတယ်လို့ပြောကြားထားပါတယ်။အင်ဒိုနီးရှားအနေနဲ့ Indovax ကိုအားဖြည့်ကာကွယ်ဆေး booster အတွက်အသုံးပြုမယ်လို့သိရပါတယ်။
ရှမဲနှစ်ကအင်ဒိုနီးရှားနိုင်ငံဟာအာရှမှာကိုဗစ်ကူးစက်မှုရဲ့ဗဟိုချက်မှဖြစ်ခဲ့ပြီးနိုင်ငံတော်ဝန်လုံးမှာဒေတာဗိုင်းရပ်စ်ပြန့်နှံ့ကူးစက်ခဲ့တာပါ။ဒါပေမဲ့နှစ်ကုန်ပိုင်းမှာနေ့စဉ်ကူးစက်မှုတော့ရောကြလာပြီးမဲ့လေ။အိုမီကရွန်ပြန်လဲကူးစက်တာကြောင့်အတီးပြူလူနာတနည်းလျင်3000ကိုပြန်လဲရောက်ရှိလာတာဖြစ်ပါတယ်။အရှိတောင်အာရှရဲ့စီးပွားရေးအကြီးဆုံးနိုင်ငံဖြစ်တဲ့အင်ဒိုနီးရှားဟာကိုဗစ်ကူးစက်မှုဖြစ်စဉ် 6.4 မီလီယံအထိဆန်းသက်ဖော်ထုတ်ထားနိုင်ပြီးသေဆုံးမှုနှုန်း 36,000 နီးပါးရှိနေတာပါ။အခြားသောဖွံ့ဖြိုးပြီးနိုင်ငံတွေနဲ့နှိုင်းယှဉ်တဲ့အခါမှာလေအင်ဒိုနီးရှားနိုင်ငံအတွင်းကာကွယ်ဆေးထိုးနှံမှုဟာနှေးကွေးလျက်ရှိပြီးတော့လူဦးရေရဲ့3ပုံ2ပုံထက်နည်းတဲ့လူရေအတွက်ဖြစ်တဲ့ကာကွယ်ဆေးအလုံးရေ280မီလီယံအထိသာထိုးနှံပေးထားနိုင်တာဖြစ်ပါတယ်မနက်ဖြန်အော်တိုဘာလာတရက်နေ့အတွက်မိုးလေဝသခမန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအရှိတောင်လေများတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအနောက်လေများတိုက်ခတ်နေနိုင်ပါတယ်။မုတ်တုံလေချင်းတွေမှာဘင်္ဂလားပင်လယ်အော်တောင်ပိုင်းနဲ့ကပလီပင်လယ်ပြင်တို့မှာမုတ်တုံလေအားကောင်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်မှာအားသင့်တင့်ရှိနိုင်ပါတယ်။မြန်မာနိုင်ငံအလဲပိုင်းမှာမုတ်တုံလေဆုတ်ခွာနိုင်ပါတယ်။မိုးချင်းတွေမှာတနင်္သာရီတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြရန်ကုန်တိုင်းပဲခူးတိုင်းနေပြည်တော်နဲ့ကယားပြည်နယ်တို့မှာနေရာစိစိအေရဝတီတိုင်းရခိုင်ပြည်နယ်မန္တလေးတိုင်းမကွေးတိုင်းနဲ့ရှမ်းပြည်နယ်တို့မှာနေရာကျကျမိုးရွာနိုင်ပြီးကြံသေးသားတွေမှာနေရာကွက်ကြမိုးရွာနိုင်ပါတယ်။မွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာနေရာကွက်ပြီးမှုကြီးနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်ဘက်ကလေဟာတနိုင်ကိုမိုင်20ကနေ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းတင်းတင်းမှလှိုင်းကျဉ်နိုင်ပါတယ်။ဒီမိုးလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးဆိုရာလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်နယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တန်လွင်တိုင်းမြေည7နာရီထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တန်လွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube website နဲ့ည9နာရီ Radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနားဆင်နိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။